စကိုင်းတိုင်းဝက်လက်မြို့နယ်ဒီဘူကုန်းရွာကိုစစ်ကောင်စီတပ်ကအောက်တိုဘာလ10ရက်မနေ့က12နာရီမှာစစ်ရဟတ်ရင်40နဲ့လေးချောင်းကနေပြစ်ခတ်တိုက်ခိုက်ခဲ့လို့အရက်သား9ဦးသေဆုံးပြီးတဦးဒဏ်ရာရရှိခဲ့တယ်လို့ဒေသခံတွေကပြောပါတယ်။အသက်20အရွယ်အမျိုးသား4ဦးအသက်30အရွယ်အမျိုးသား2ဦးအသက်40အရွယ်အမျိုးသမီး3ဦးစုစုပေါင်း9ဦးသေဆုံးခဲ့တယ်လို့ဒီဘူကုန်းရွာကအပြည်မဖော်လို့တဲ့ဒေသခံတဦးကပြောပါတယ်။အေးသူက9ရောက်ခန်းခံရတဲ့လူက15ရောက်ဒဏ်ရာမြင့်တန်ရတာက1ရောက်အဲဒဏ်ရာမြင့်တန်ရတဲ့ကလေးကတော့ဆေးရုံပို့ရတယ်လို့ပြောတယ်။ဖိုက်တာနဲ့ပြစ်တာအေးဖိုက်တာနဲ့ပြစ်တာတွေကသုံးရတာဒီ။ဘောကနေကြက်ပါရောင်နဲ့ပြစ်ချတဲ့ဟာတွေကအဲ့ဒါတွေနဲ့ထိပြီးတော့သုံးတာပေါ့။ဒီဘူကုန်းမှာတော့အဲ့ဒီအဲ့ဒီမှာဘောကသူကစကိညာချပြီးတော့အဲ့ထိုးနေတဲ့အဲ့ထိုးပြီးတော့တဲနေပါရင်မရှိဘူးတာပေါ့။တေဆုံးသူရဲ့နာမည်နဲ့အသေးစိတ်အချက်အလက်တွေကိုတော့ RFA ကမသိရသေးပါဘူး။လေးကျောင်းကနေပြစ်ခတ်နေချိန်မှာပဲတောက်ရဟတ်ရင်တစင်းပေါ်ကနေစစ်ကောင်စီတပ်သားတရာကျော်ဆင်းလာပြီးကျွေးရော်အတင်းဝင်ရောက်စီးနှင်ခဲ့ပါတယ်။နေဘုံကုန်းရော်ကိုစီးနှင်ချိန်မှာအမျိုးသမီး9ဦးနဲ့အမျိုးသား10ဦးစုစုပေါင်း15ဦးကိုဖမ်းဆီးတယ်လို့ဒေသခံတွေကပြောပါတယ်။လူဒိန်350နီးပါးရှိတဲ့နေဘုံကုန်းရော်မှာအရက်သား900ကျော်နေထိုင်ပြီးစစ်ကောင်စီတပ်ကတိုက်ခိုက်တဲ့အတွက်ဥယျာဉ်စွတ်ခေါ်ထွက်ပြေးနေရတယ်လို့လည်းပြောပါတယ်။စစ်ကောင်စီတပ်သားတွေဟာဒေဘူကုန်းရွာအထိကဂါပက်ချောင်းရွာကိုလည်းမနေ့ကလေးချောင်းကတိုက်ခိုက်တယ်လို့ချီချောင်းကလည်းဝဲရောက်စီးနေခဲ့တယ်လို့ဂါပက်ချောင်းရွာဒေသခံတဦးကပြောပါတယ်။လေးချောင်းနဲ့ရုပ်ရည်ဝင်ပြတဲ့တောင်တွေကိုကျွဲနာတို့ပစ္စည်းတို့ဒါတွေတော့မယူနိုင်ဘူးလူလူရုံပြေကြတာဗျာ။စကြီးကိုပါရဲ့တန်ငယ်ကဘုကုန်းဆုံးမဟုတ်ဗျာ။လူလက်ပိုင်းကလုံးလုံးတော့ဒါကျွန်တော်ဒီကစုကချမ်းဆိုလည်းလုံးလုံးဒါသူကစစ်ကြောင်းစစ်ကူလာမှသာလေကြာတတ်တာအဲဒီစစ်ကြောင်းစစ်ကူမလာဘူးဆိုတော့နည်းနည်းဆုတ်သွားတာများပြောမှဆိုလို့ရရပြောမှဆိုတော့3-4ရက်ပေါ့ဗျာဂါပယ်ချောင်းရော်မှာတော့ရက်သားတွေထိခိုက်သေးဆုံးတာလည်းမရှိဖက်စီရှုံတော့ခံရတာလည်းမရှိဘူးလို့သူကပြောပါတယ်ရော်မှာ AJ400 ကျော်နဲ့ဒေသခံ1100ဒီပါနေထိုင်ပြီးအခုတော့ရက်သားတွေအားလုံးထွက်ပြေးနေရပါတယ်ရဲသားတွေဒေထိုင်တဲ့ကျွော်တွေကိုလေးချောင်းတိုက်ခိုက်တာနဲ့ပတ်သက်လို့စကိုင်းတိုင်းစစ်ကောင်စီပြောရဲဆိုခွဲရှိသူဦးအေးလိုင်ကို RFA ကဒီကနေ့ဖုန်းနဲ့ဆက်သွယ်ခဲ့ပေမဲ့လက်ခံဖြေဆိုဖို့ညှင်းဆဲပါတယ်။လေးချောင်းကမတိုက်ခိုက်ဖို့မြန်မာနိုင်ငံဆိုင်ရာကုလသမဂ္ဂထွေထွေအတွေ့အမှုချုပ်ရဲ့အထူးကိုယ်စားလှယ် Miss Nolin Hesa ကိုတိုင်ဒေဗျူတော်ပါစစ်ကောင်စီဥက္ကဋ္ဌဗိုလ်ချုပ်ဦးရင်းဘေးအောင်လိုင်ကိုပြီးခဲ့တဲ့ဩဂုတ်လအတွင်းကတိုက်တွန်းခဲ့ပေမဲ့လက်မခံဘဲပေချခဲ့ပါတယ်။အရဲသားနဲ့လက်တက်ကင်မခွဲခြားတော့ပဲရန်သက်ပြစ်ခတ်တာနဲ့ကျေးရွာတွေအတွင်းလေးချောင်းကတိုက်ခိုက်တဲ့လုံရက်ကိုခြုံချတယ်လို့ဝက်လက်မြို့ပြည်သူ့ကောက်ွယ်တပ်ဖွဲ့ဝင်တဦးကပြောပါတယ်ရက်သားတွေဒီလိုလေးချောင်းတိုက်ခိုက်မှုနဲ့အဲ့လိုအများကြီးဆုံးရှုံးလို့တာဒါကတော့တိတ်ပြီးတော့တဘာဝကျတဲ့လုပ်ငန်းမရှိဘူးမဟုတ်ဘူးအဓိကတော့အနာရေးရှိကြည်မြဲအောင်လို့ကြောက်တရားတွင်းပြီးတော့ပြည်ရင်ခုကစစ်ဘောမျိုးဒီလောက်လေးချောင်းသုံးတာတော့ဒါတဘာဝမကြဘူးလို့ကျွန်တော်တို့ဒါဖြစ်လက်ဖြစ်တဲ့နေထားလည်းမရှိဘူးလောလောဆယ်မှာစစ်ကောင်စီတပ်ကထိုးစစ်ဆင်တဲ့အတွက်ဝက်လက်မြို့နယ်အရှိဘက်ဂပန်ချောင်းဒေဘူးကုန်းဖရားလေးကုန်းစေတီတပေကိုင်းမင်းရော်ကအိမ်ထောင်စု8000ကျော်ဒေသခံ13000ဒီပါထွက်ပြေးနေရတယ်လို့ဝက်လက်မြို့နယ်အတွက်ကစစ်ဘေးရှောင်ရဲကူညီနေသူတွေကပြောပါတယ်အာနာသိမ့်ပြီးနောက်လက်နက်ကန်ပဋိပက္ခနဲ့ဗလုံးချုံမုံတွေကြောင့်စကိုင်းတိုင်းတွင်အရက်သား5သိန်းခွဲဝန်းကျင်ဥယျာဉ်စွတ်ခေါ်ထွက်ပြေးနေရတယ်လို့ကုလသမဂ္ဂလူသားချင်းစာနာမှုဆိုင်ရာညှိနှိုင်းရေးယုံ UNOCHA ရဲ့အော်တိုဘာလ1ရက်ထုတ်ပြန်တဲ့အစီအစဉ်ခေစာမှာဖော်ပြထားပါတယ်ခင်ဗျာကျွန်တော်ကကျော်စင်သက်ပါဒီသတင်းကိုအမေရိကပြည်ထောင်စု Washington DC မြို့တော်ကနေပေးပို့ခဲ့တာပါ